အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ဒီစာရွက်ပေါ်မှာရိုက်နှိပ်ထားတဲ့တစိမ့်တုံးကိုပေါ့နော်ကျွန်တော်တို့ကွန်ပျူတာထဲမှာဘယ်လိုမျိုးပြန်ပြီးတော့သုံးမလဲဘယ်လိုပြန်ထွင်းလဲဆိုတဲ့ဟာကိုပြောပြပေးမှာဖြစ်ပါတယ်။အဲ့ဒါကကျွန်တော်တို့ဟိုဒီတစိမ့်တုံးမှမဟုတ်ဘူးပေါ့နော်ကျွန်တော်တို့လက်မှတ်ကလေးတွေပါလေးတွေကိုလည်းအပြင်မှာလက်မှတ်ထိုးပြီးတော့ကွန်ပျူတာထဲမှာထည့်သုံးခြင်းလဲသုံးလို့ရတယ်။ကျွန်တော်တို့လောက်ရမှာဒီစာရွက်အဖြူတရွက်ပေါ်မှာမှင်စုံနဲ့ဖြစ်ပေါ့နော်နည်းနည်းဟိုထူထူပေါ့ထူတဲ့ဘောပင်လေးတစ်ခုနဲ့ကျွန်တော်တို့လက်မှတ်ထိုးခိုင်းလိုက်ပါထိုးခိုင်းပြီးသွားလို့ရှိရင်အဲ့ဒါကိုကျွန်တော်တို့ကဓာတ်ပုံလေးတေချာရိုက်ပေါ့နော်ရိုက်တဲ့အခါမှာလည်းအလုံးဝအလင်းမပြန်တာမျိုးဒီလိုမျိုးအရိပ်တွေပါတယ်ပေါ့နော်လက်အရိပ်တွေပါတယ်မပါသွားအောင်တစ်ချက်လောက်ကယူဆိုင်ပြီးတော့အဲ့ဒါကိုကျွန်တော်တို့ကဖုန်းနဲ့ရိုက်ထားတဲ့ဟာကိုပဲကွန်ပျူတာထဲထည့်ပြီးတော့ဒီလက်မှတ်တွေတစိမ့်တုံးတွေကိုပြန်ပြီးတော့ယူသုံးလို့ရတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒါလေးကို Photoshop ထဲကိုဆွဲထည့်လိုက်မယ်ပေါ့နော်အဲ့တော့လောရမှာတော့တစ်ခုပါပဲတီးပြီးသားလည်းဖြစ်ချင်ဖြစ်ပါလိမ့်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ပေးထားတာ3ခုရှိတယ်ပေါ့နော်အဲ့တော့အဆင်ပြေတဲ့ဟာတစ်ခုကိုကျွန်တော်ထွင်းပြီးတော့ယူရမှာပါအဲ့တော့ကျွန်တော်ဒီအလဲကဟာလေးကိုsorry ဒီအောက်ကဟာလေးကိုယူပါမယ်အဲ့ဒါလေးကိုယူမှာဆိုတော့အရင်ဆုံးကျွန်တော်တို့ control J နဲ့ဒီ layer ကိုပွားလိုက်ပါပြီးတော့ရင် control L ပေါ့နော် level ခေါ်လိုက်ပါ level ခေါ်ပြီးသွားလို့ရှိရင်ဒီမှာ shadow midtone highlight ဆိုရဲဒီ eyedropper tool လေး3ခုရှိပါတယ်ဆိုတော့ကျွန်တော်ဒီအောက်ခံ background ကိုအဖြူရောင်လုပ်မှာဖြစ်တဲ့အတွက်ဒီမှာရှိတဲ့ highlight eyedropper tool တစ်ချက်ယူပြီးတော့ဒီအောက်ကိုပေါ့နော်အောက်ကိုတစ်ချက်တောက်လိုက်ပါမယ်ဒါဆိုရင်လင်းလာတာကိုတွေ့ရပါလိမ့်မယ်ရပြီဆိုတော့ကျွန်တော်တို့ okay နှိပ်ပါတယ်ပြီးလို့ရှိရင်ဒီဘေးမှာမလိုအပ်တဲ့နေရာလေးတွေရှိနေသေးတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီအဝိုင်းပုံစံကိုယူမှာဖြစ်တဲ့အတွက်ထွင်းမှာဖြစ်တဲ့အတွက်ဒီမှာ elliptical marquee tool လေးကိုတစ်ချက်ယူမယ်ယူပြီးသွားတဲ့အခါမှာအဝိုင်းပုံစံထွက်ဖို့ဆိုရင်ကျွန်တော်တို့က keyboard ကနေ shift ဖိပြီးတော့ဆွဲရပါတယ်ဟုတ်ပြီနော် shift ဖိပြီးတော့လက်ညှိုးကလစ်ကိုဖိထားပါဖိထားပြီးတော့ shift ကိုလည်းဖိထားပြီးတော့လိုလို do short လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီ selection ကိုအခုလိုမျိုးဆွဲနေစဉ်မှာရွှေ့ကျင်နေဆိုရင်တော့shift ကိုလည်းဖိထားပြီးသွားလို့ရှိရင် keyboard ကနေပြီးတော့လွတ်တဲ့လက်တစ်ချောင်းနဲ့ပေါ့နော် space bar ကိုထပ်ဖိလိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ selection ကိုရွှေ့လို့ရသွားမှာဖြစ်ပါတယ် space bar ဖိလို့ရွှေ့သွားတာပေါ့နော် shift လည်းဖိထားပါမယ် shift မဖိထားဘူးဆိုရင်ဒါဒီပြပြကြီးဖြစ်နေပါလိမ့်မယ်ဟုတ်ပြီနော် shift ဖိထားပါ mouse လည်းဖိထားပါspace bar လည်းဖိထားပါနော်3ခုဖိထားတယ်ဖိထားပြီးတော့ဒီအဝိုင်းရဲ့ selection တိုင်းလေးရအောင်ကျွန်တော်တို့က selection လုပ်ပေးရမှာဖြစ်ပါတယ်ရွှေ့လိုက်နေရာချလိုက်ပေါ့နော်အဲ့လိုမျိုးလုပ်ပေးရမှာပါโอเคအဲ့တော့ဒီလိုမျိုးအနေထားရပြီဆိုရင်တော့ကျွန်တော်ကဘာကိုအရင်လွတ်မလဲဆိုတော့ mouse ကိုအရင်လွတ်ပါမယ်ပြီးတော့မှ keyboard မှာရှိတဲ့ space bar ရဲ့ shift ကိုလွတ်ပါတယ်ဒါကိုကျွန်တော် control C နဲ့ copy ယူလိုက်မယ်ပေါ့နော်တစ်ဖက်မှာသွားပြီးတော့ control V နဲ့ paste ချလိုက်မယ်ဆိုလည်းရတယ်ဒါမှမဟုတ်ဒါကိုပွားထုတ်မယ်ဆိုလည်းရပါတယ် control J နဲ့ပွားထုတ်လိုက်ပါဒီလိုမျိုးရလာမှာဖြစ်ပါတယ်အဲ့တော့တကယ်လို့များဒါကိုအောက်ကအပေါက်ပုံစံမျိုးထားခြင်းနဲ့ဆိုရင်တော့ရှင်းပါတယ်ကျွန်တော်တို့ဒီဖောက်ထုတ်ရမှာဖြစ်ပါတယ်ဖောက်ထုတ်တာဘာနဲ့ဖောက်ထုတ်လဲဆိုတော့ကျွန်တော်တို့ eraser tool ပေါ့နော် magic eraser tool ရှိပါတယ် magic eraser tool နဲ့ဒီအလဲတွေကိုဖောက်ပေးလို့ရပါတယ်တချို့စလုံးအနားတက်လေးတွေကကြတော့ဒီထဲကိုပါသွားနိုင်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီနေရာကပါမလာခဲ့ဘူးဘာကြောင့်လဲဆိုတော့ဒီနေရာလေးတွေပါမလာခဲ့ဘူးနော်ဆိုတော့ပါမလာခဲ့ဘူးဆိုတာကဘာကြောင့်လဲဆိုတော့အဲ့ဒါဒီကျွန်တော်တို့ခဲအောင်လေးဖြစ်နေလို့ဗျဒီမှာလေးကျန်းနေသေးတယ်နော်အဲ့တော့ခဲအောင်လေးဖြစ်နေတော့ကျွန်တော်တို့ကအဲ့ဒါကို sorry တွေကမထွင်းခင်မှာဘာလုပ်ရမလဲဆို level နဲ့ထပ်ပြီးတော့ black and white ထပ်ပြီးတော့စစ်ပေးတင်ပါတယ်အဲ့တော့ control L နှိပ်လိုက်နော် L နှိပ်ပြီးတော့အဲ့ sauna ဒီနေရာမှာကျွန်တော်အရေးကြနေတဲ့ဟာလေးရှိတယ်အဲ့ဒါကိုကျွန်တော်တို့ highlight eyedropper tool နဲ့ပဲဒီနေရာကိုတစ်ချက်တောက်လိုက်မယ်ပေါ့နော်ဒါဆိုရင်ပုံကပို့ပြီးတော့လင်းသွားလိမ့်မယ်အဲ့ဒါမှတိတ်မတိကြသေးဘူးဆိုရင်ဒီ highlight ပေါ့နော် shadow midtone highlight တုံးလေးကိုအနည်းငယ်တင်ပေးလို့ရပါတယ်ပြီး okay နှိပ်လိုက်ပါပြီးသွားရင်တော့ eraser tool ပေါ့နော် magic eraser tool နဲ့အထဲကိုတောက်လို့ရပါပြီတချို့ဟာလေးတွေကတော့အနည်းငယ်ပြတ်သွားပါလိမ့်မယ်ဒါပေမဲ့အရင်ဆိုးဆိုးဝါးတော့မဟုတ်ပါဘူးဒီနေထားလောက်ဆိုရင်တော့ကျွန်တော်တို့သုံးလို့ရပါတယ်တကယ်လို့ဒါကို black and white သုံးနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ control shift ကိုပြီးထားပြီးတော့U ကိုနှိပ်လိုက်လို့ရပါတယ်ဒီမှာလုံးဝ black and white စစ်သွားတာတော့မဟုတ်ဘူးဒါကို black and white ထပ်ပြီးတော့စစ်ချင်တယ်ဆိုရင် control L level ခေါ်ပြီးတော့ကျွန်တော်တို့ဒီမှာ shadow ပေါ့နော် shadow eyedropper tool လေးကိုယူပြီးတော့ဒီဆေးသားတွေရှိတဲ့နေရာကိုတစ်ချက်တောက်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့လုံးဝ black and white ဖြစ်သွားပါလိမ့်မယ်နော်ဆိုတော့ဒါဒီကျွန်တော်တို့အပေါက်ဖြစ်တဲ့အတွက်ကြိုက်တဲ့ဟာပေါ်တင်လို့အဆင်ပြေပါတယ်နော်တကယ်လို့အဖြူကြီးပေါ်နေတဲ့အဖြူကြီးဝင်နေတဲ့အခါကျလို့ရှိရင်တော့ကျွန်တော်တို့ကထည့်ရတာအဆင်မပြေဘူးလေအဲ့ဒါကြောင့်မို့လို့ပါဟုတ်ပြီနော်ဒါဆိုလို့ရှိရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်နော်အဲ့တော့စမ်းကြည့်ပါမရတာရှိရင် comment မှာ
ရေးသွားခဲ့လို့ရပါတယ်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့အတူပြန်လည်တွေ့ကြပါမယ်ကျွန်တော် YouTube channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုလို့ရှင် subscribe လုပ်ထားလို့ရပါတယ်